Skynet Education Channel Shada Songzwa Myamaza Asi Singava Janogini Dimbia Swinwich and Haro Yamagavia Lidibuba Sazua Mekuiva Keka Gomon Kekaba Kaviali Leduru Livakmia Mwebu Mekure Pesu Mimagu Nebuma Makin Araja Tayare Eya Auma Mindabu Nyanwa, she the one Kailutu, mature down lacy. Bomagu, wajib you to be yikene, near Jemma, Shua Dwago, Balakeli. Eddie less Hungaviali, silly less hung, Surekavialia. Shishigria Yamaren Lulu Jabuna was Shijarekaviali lips de bien. Tigavialia. Lisi Chuliva. Musa Lisi Chuli, Rama Chosona, Mueu Megura Beso, Suma de Chosone. Nimagu, Nebu Magin Ara, Jam, Tayare Ea Alma, Mindapu, Kuma de Chosone. So ye, Kuye Sura, Kayan le Nire, Tigada, no, Dan le Shire, the zombie dova. Muebu Mekure Meso, Bimagu, Nebu Magara, Jam, Tayare Ea Alma, Mindabu. Nyana, she the one Kailu do, mature down, lacy, same the Chosoma. Take a Seleba, Selebe Melokaya, Juro Mialo, lacy Lujulear. Tabi era, Madala, Giamalalu, Mamma, Majama. Kabia Sazuri Madilo Loco Shivare, Tauba Corunzo, Poets license Locovare, Kabia Siarie, a true coyiva. Sedokran and also Julia Bomagu, Wajibu Davin Yekene, near Jemau, Shuiwa Dwago, Palageli. Usum Yankamia, Tigabia Lia, Lizzie Chuli Lepsabare. Yamaria Shia Silly do Kuno, Sekun Lepelu, Dway boya, Silly, Coye Lepaya, Daria Dere, Medere Sure, Jama Yeshura, Siwa Shura, the Maro Jimia Shurangaro, the Mushabali, Tamro Januru Miama Maro, Se Kesa, Gun Kesa, Lepekesa, to a Dwayaku. The mua, the yet the you are. Damali and Cumbia silly, them shall lay nelo. Guyaru silly to the new shali who can be rock. Would jira puer, the silly sura babi. A good Indian Malay, Janoga, Gimbia Lura, Mietaba. Tu camia, Kelimali. Tu chedua, Iwa Udua biro, Lulume. Tuchidu do lesson bijane. Ewa doame, Meluedalu, Quequania me chedu, do lesson bijane. Palesson be a mamdiu. You say, do chedu a silly dog, dear silly jagged to my head. Roduce do bibu, silly galitili, Genian Pamamia, Ducamia. Cadillian dane, lay ya share silly. Silly dickly dilly, Mupship she'ow, Seaman Pandia share duye, Kayikata lirio poet haba. Muebu, Wemam when I mewu, me cure pesu, do good I me, Eddie Peggy pesuli, Kugeraba, do good I me. Mimagu Nibu Makin Araja, Dinia Maro Shemare. Mile Magia, Nebule Malabu, Duma, Emugaisa Bayari, the Moyan Gaisa Bayari, Tele Miadu, Erido, Mile Magia,
silly pegly a chow ma, much of any little meow. Ero pegly chow dwabu, Bile Makin Abure, Nibulemala Abure, Tajang Baluarunso, Jamijaya, do ye go wiggling a chow down, Eya out, Tayare. Mimagu Nibuki Ara jump, Tayare Eya out ma, Nindabu. Chidu Dabu, Dausea, Silly Galiu, Edelu, Leia me Silly, Pekaliu. Ko ye eya out ma tha pi ro 6 သွေးစီရပါတယ်စိတ်လိတ်ကလေးကိုလိတ်ဖို့အတွက်အဲ့ဒီဖက်ကလေးက6သွားပြီအေးရမှာကိုငွေလေးနဲ့6သွားပြီ6သွားတဲ့အဲ့ဒီစိတ်ဖက်ကလေးကိုဖြတ်ဖို့အတွက်ကတ်ကြီးလည်းမရှိဘူးအဲ့တော့ဘာလို့ရအောင်ဆိုညာနာရှေ့သွားနဲ့ကြိုက်လို့တူအဲ့ဒီဖက်ကလေးရဲ့အညာကိုအဲ့ဒီဖက်ကလေးရဲ့အနာကိုရှေ့သွားနဲ့ကြိုက်ပြီးတူစီရပါတယ်အဲ့ဒီစိတ်လေးကလေးဟာအံ့ဩစရာပဲတဲ့မချိုးအဲ့ဒီဖက်နဲ့လိမ့်တဲ့စိတ်လေးလေးဟာမချိုးစဘူးချိုးလာပါတယ်အဲ့ဒီမချိုးတောင်းလိမ့်စေးဆိုတာတောင်းလို့ဆိုတာအတူတူပါပဲဟိုမော်ဘီဆရာသိန်းကြီးလင်မြောက်ရှာပုံတော်ရှိတယ်မိုးကလည်းလင်းငယ်လို့မိုးကလည်းလင်းပေလို့ကင်းငယ်ပေါ်သဘုံပဲငါချစ်တဲ့သူရောင်ထူးသူပဲစီပြေးလေပြီပြန်ပြီးနေမှလွတ်ပါမလားနော်မချစ်ဘူးအပူဇော်ဟူလို့ရဲ့ပြန်ပေါ်မရအစိုးချရမလဲခက်ပြီးတောင်းချင်းညောင်းလို့လည်းမထိုင်နိုင်မူမိုင်လို့နောက်တောင်မြောင်းနောက်ရှိမရွှေထုတ်ချောင်းကွန်းတပိုင်းများကိုတော့မြင်းဆိုင်လို့ဆိုင်ခဲ့တယ်အစိုးချရမလဲခက်ပြီးတောင်းအစိုးချရမလဲအလွန်ခက်နေတယ်တဲ့အဆိုးဆိုမှအပြစ်ဆိုမှလည်းအလွန်ခက်နေတာကိုအဆိုးချရမှလည်းခက်ပြီးတောင်းဒီလိုသုံးတယ်ခက်ပြီးတောင်းခက်ပါပြီးတောင်းငါနဲ့ခက်ပါပြီးတောင်းပြောရတာချိုးပါပြီးတောင်းအဲ့ဒါလေမချိုးစဘူးထူးထူးကဲကဲချိုးတယ်စိလိကလေးလိတ်တော့ဘယ်လိုလေးရအောင်ဆိုတော့ဘေးဘူးကြီးနဲ့စေးသမားလေးကိုစေးသမားကလေးဆိုတော့ဘူးကြီးနဲ့လေဆယ်လီကိုမစီးနိုင်ဘူးဝါကြီးဖြူနဲ့သာတပင်းနဲ့ရပ်ပတ်စီးနိုင်လိုက်ရအဲ့ဒီဝါကြီးဖြူတပင်းလေးနဲ့ရပ်ပတ်စီးနိုင်လိုက်ရတဲ့ဆယ်လီကလေးဟာငယ်စင်ကလေးကချက်ကျွမ်းဝင်ခဲ့တယ်ငယ်ချင်းမောင်ကိုအင်းဝါကိုတော့အလုံးလုံးနဲ့ငယ်ချင်းမောင်ရွှေဝါသွားကိုပါလိုက်ကြလေလက်ဆောင်ပါတယ်ဆိုလက်ဆောင်ပေးတာပါလက်ဆောင်ပါလိုက်တာပေးလိုက်တာပါတယ်နဲ့ပေးတယ်နဲ့တူပဲအဲ့ဒီဆေးလေးကလေးကိုပေးလိုက်ရပါတယ်စပင်းမျိုးဆွေမြန်ခင်ဗျာစီးရဲသမကလေးတယောက်ရဲ့ကြေကထကလေးခံပြီးတော့မဖြစ်နိုင်တာကလေးကိုမဖြစ်အောင်ကြံဆောင်ပြီးတော့ပေးလိုက်ရှာတဲ့သူ့ရဲ့ကြေကထကလေးတွေအဲ့ဒါသူ့ရဲ့မေတ္တာကစေဆိုလို့သာဒီကိစ္စလေးတွေကိုသူအပန်းမကြည့်ပဲဆောင်ရွက်နိုင်တယ်အဲ့ဒီဆောင်ရွက်ပြီးတော့ပေးလိုက်တဲ့စင်ရသမကလေးရဲ့မေတ္တာဘွဲလို့ကျွန်တော်ကယူဆပါတယ်သို့တော်လည်းတချို့တို့ပုဂ္ဂိုလ်များကလည်းယူဆကြတာရှိပါသေးတယ်ဘယ်လိုယူဆလဲဆိုတော့ကကြီးတို့ဓာတ်တို့ဆိုတာဘာနဲ့မဆိုင်မှုလို့ဆိုလူနဲ့မဆိုင်တရားမြတ်တရားနဲ့မဆိုင်မှုချစ်ချင်းမြတ်တာနဲ့မဆိုင်မှုရက်ဆက်တဲ့ကြမ်းကြုတ်တဲ့ဓာတ်တို့ကကြီးတို့ဆိုတာလူသက်လက်နဲ့ဒီတော့ဒါရီနဲ့မပတ်သက်ချင်လို့အဲ့ဒီညာနာကိုရှေ့သွားလေးနဲ့ပဲကြိုက်ပြီးတူစေရတယ်လို့ယူကြတာလည်းရှိပါတယ်ဝေတုံးနဲ့ဖက်ဒီဆိုတတ်မှမဟုတ်လို့ကိုယ်တိုင်ငွေပါဘူးမဲကိုယ်တိုင်ခူးခဲ့ပါတယ်လို့ဆိုလိုက်တာကိုကဒါဒီဖက်ကလေးကိုမဒုံးမတန့်ဖြစ်မှဆိုလို့ကိုယ်တိုင်လှရရွေးချယ်ပြီးခူးခဲ့တယ်လို့ယူကြပါတယ်ဒီလိုယူတာကိုလည်းကျွန်တော်ကမှားတယ်လို့မပြောပါဘူးပြောလည်းမပြောကောင်းပါဘူးကြပြားဆိုတာဒီလိုပဲကို
တွေးရတာသိရတာမှန်းဆရတာလေးကအရသာတစ်မျိုးပဲဗျာပြီးတော့မှဘယ်လိုပြောပြန်လို့ဆိုချစ်သူကိုသိချစ်တယ်တဲ့ဖြူစင်တဲ့မေတ္တာနဲ့ကိုချစ်တာတကယ်ကိုတယောက်မှတယောက်တည်းချစ်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ဝါချီပြူလေးကိုတပင်နဲ့ရစ်လိုက်တယ်တပင်နဲ့ရစ်လိုက်တယ်ဆိုတာကတယောက်တည်းပဲချစ်တယ်ဆိုတဲ့အဓိပ္ပာယ်ပါပဲတဲ့အဲ့ဒါလိုဒီအပြင်ဒါလေးကဘာကိုပြပြန်တယ်လဲဆိုတော့အလွန်ချစ်မြတ်နိုးတယ်ပေါ့ဗျာဒါအချစ်ပွဲပေါ့နော်ယူအဲ့ဒါလိုကျွန်တော်ကတော့ဒါလေးကစင်းရဲသမားလေးရဲ့ကတိလင်တာကကြီးကထများစွာခံယူပြီးတော့ဖြူစင်စွာတန်ရှင်းစင်ကြယ်စွာပြီးလိုက်တဲ့ကကြီးကထပေါင်းများစွာနဲ့မဖြစ်အောင်ကြံဆောင်ပေးလိုက်တဲ့လက်ဆောင်လေးပဲလို့ယူဆပါတယ်ဘလောက်မြင်သင်္ကာရရတမြောက်လိုက်ပါသလဲဘလောက်မြင်ချစ်မြတ်နူးရာလေးဟာလီစာပွဲအန်ချီပွဲကောင်းလိုက်ပါသလဲခင်ဗျာမိတ်ဆွေများခင်ဗျာဒီတပတ်ကျွန်တော်တို့ရတဆုံးစွာမြန်မာစာမှာဆေးလေးလက်ဆောင်ကြပြားကလေးကိုကျွန်တော်တင်ပြခဲ့ပါတယ်ဒီကြပြားကလေးက40ချိုးကြပြားဖြစ်ပြီးတော့အလွန်ရတမြောက်တယ်ချစ်သူကလေးကသူ့ရဲ့ချစ်သူမောင်အဝေးချသွားပြီးတော့အလုံးလုံးနဲ့မောင်ကိုလက်ဆောင်ကလေးဆေးလေးလက်ဆောင်ကလေးကြံဖန်ပြီးတော့မပေးနိုင်ပေမဲ့မဖြစ်အောင်ရှားကြံဖန်ဒီစီမံပြီးတော့ပေးလိုက်တာလေးအလွန်ကိုဒီကလေးမလေးကချစ်စရာတနာစရာဂယုဏသက်စရာလေးပါဒါကျွန်တော်တို့မြန်မာစာပေတွေကရတတစ်မျိုးပါမိတ်ဆွေအလုံးတို့ခင်ဗျာမင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်ညီကုန်းချုပ်ပါတယ်